မင်္ဂလာပါ Grade 11စနေဟောင်းဇီဝဗေဒ Chapter 2 Part 2အပိုင်း2ကလေးကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်စာမျက်နှာနံပါတ်22ကနေ23ထိကိုလေ့လာကြမှာပါ။ဒါလေးကိုမလေ့လာခင်ပြီးခဲ့တဲ့ Chapter 2ရဲ့ Part 1 ဗီဒီယိုလေးကိုကြည့်ပြီးတော့ဒီ Text 1လေးကိုဖြည့်ထားလို့ရအောင် comment box မှာ link ချပေးထားမယ်နော်။အခုတော့အပိုင်း2ကလေးကိုစပြီးတော့လေ့လာကြည့်ရအောင်အပိုင်း2လေ့လာမယ့်ခေါင်းစဉ်လေးကတော့ position of floral leaves on the receptacle ပွင့်ရင်းခံပေါ်မှာရှိတဲ့ပွင့်ရွက်တွေရဲ့တည်နေရာကိုလေ့လာမှာဖြစ်တယ်ပွင့်ရင်းခံလေးကရိုးတံရဲ့အပိုင်းထဲမှာပါတယ်ရိုးတံပေါ်မှာရှိတဲ့ဝှားတွေရဲ့တည်နေရာပွင့်ရစ်တွေရဲ့တည်နေရာအဲ့ဒီတည်နေရာကိုမှပွင့်ရင်းခံပေါ်မှာရှိတဲ့ပွင့်ရွက်တွေရဲ့တည်နေရာကို with respect to the ovary ရဲ့အနေအထား ovary ရဲ့နေရာ ovary ရဲ့အနေအထားပေါ်မှာမူတည်ပြီးတော့ကြတော့ပွင့်ရစ်တွေရဲ့တည်နေပုံအမျိုးအစားကို3ပိုင်းပိုင်းခြားမယ်3ခုခွဲခြားလိုက်မယ်နာမည်က hypogyne perigyne နဲ့ epigyne ဘိုင်အိုမှာ hypo ဆိုတာ below epi ဆိုတာ above hypo ဆိုတာအောက် epi ဆိုတာအပေါ် hypogyne ဆိုတာအောက်တီမှperigyne ဆိုတာအလယ်တီမှ epigyne ဆိုတာအထက်တီမှအဲ့တော့ hypogyne perigyne epigyne ဆိုတဲ့အောက်တီမှနဲ့အလယ်တီမှအထက်တီမှဆိုပြီးတော့အပိုင်း3ပိုင်းခွဲမယ် receptacle နဲ့ ovary နဲ့အနေအထားပေါ်မှာမူတည်ပြီးတော့ခွဲတဲ့အုပ်စု3ခုအဲ့တော့ position of floral leaf on the receptacle ပွင့်ရင်းခံပေါ်မှာရှိတဲ့ပွင့်ရွက်တွေရဲ့တည်နေရာကိုအပိုင်း3ပိုင်းခွဲမယ် hypogyne perigyne epigyne အဲ့ဒီအပိုင်းလေး3ပိုင်းရဲ့ပုံလေးတွေကိုတပုံချင်းစီကြည့်လိုက်မယ်ဆိုရင်ဒီပုံလေးတွေမှာအောက်ခြေမှာရှိတဲ့စိမ့်လေးတွေက receptacle ရဲ့အပိုင်းလေးတွေအလဲတဲ့ကအဖြူလေးနဲ့ဆန်လေးနဲ့လုံးလေးက ovary လေးတွေကျန်တဲ့ color လေးတွေတို့ဝတ်မုံတိုင်လေးတွေတော့ရှိမှာပေါ့နော် color လေးနဲ့ဟာလေးတွေကတော့ petal တို့အဲ့တော့ဒီပန်းပွင့်လေးတွေမှာဒီလိုပုံစံရှိတဲ့ပန်းပွင့်စချေ flower အဲ့လိုပုံစံရှိတဲ့ပန်းပွင့်ဆိုလို့ရှိရင် hypogyne အမျိုးအစားပန်းပွင့်ဆိုရင် hypogynous flower perigyne အမျိုးအစားပန်းပွင့်ဆိုရင် perigynous flowers epigyne အမျိုးအစားပန်းပွင့်ဆိုရင် epigynous flowers လို့ခေါ်ကြတယ် hypogynous flowers ပုံလေးကိုကြည့်လိုက်ရင် receptacle လေးနဲ့က ovary ပါတဲ့မအင်္ဂါအုံထဲမှာမင်းသမီးလေးက ovary ပေါ့နော်ဘာလို့လဲဆိုသူကကိုဝင်ဆောင်ရမှာလေသူထဲမှာအစေလောင်းလေးပါတယ်အစေလောင်းလေးထဲမှာမမျိုးမဂမိမလိန်ဆဲပါတယ်ဝတ်မုံအိတ်လေးတွေကဝတ်မုံကူးချိန်ရောက်ရင်ဝတ်မုံလေးကသူ့ထဲကိုဝင်လာပြီးတော့အဖိုနဲ့အမနဲ့ပေါင်းဆက်ပြီးတော့တရေအောင်ကြမဲ့နေရာဖြစ်တဲ့အတွက်မင်းသမီးလေးက ovary ပေါ့လေအဲ့တော့ ovary လေးနဲ့ receptacle လေးနဲ့ကိုနှိုင်းယှဉ်လိုက်မယ်နှိုင်းယှဉ်လိုက်တော့ဒီပုံလေးမှာ ovary နဲ့ receptacle မှာ receptacle က ovary ရဲ့အောက်မှာရှိတယ်ဒါကြောင့် hypogyne အောက်တီမလို့ခေါ်တယ် hypogynous flower ဖြစ်တဲ့အောက်တီမပန်းပွင့်တွေမှာဆိုရင် receptacle က ovary ရဲ့အောက်မှာရှိတယ် receptacle က ovary ရဲ့အောက်မှာရှိတယ်နောက်ဒီညာဘက်ဆုံးကပန်းပွင့်လေးကိုကြည့်လိုက်မယ် receptacle စိမ့်လေးက ovary ရဲ့အထက်ကိုရောက်နေတယ်အဲ့တော့ receptacle က ovary ကိုအလုံးပိတ်လိုက်ပြီးတော့အပေါ်ထိရောက်သွားပြီးတော့ကြတော့အထက်မှာရှိနေတဲ့အတွက်အထက်တီမှပန်းပွင့် epigynous flowers အောက်မှာလည်းမဟုတ်ဘူးအထက်မှာလည်းမဟုတ်ဘူးအလယ်တဲ့မှာရှိတဲ့ဒီခွက်ပုံလေးကတော့ perigynous flowers receptacle ရဲ့နှကန်းသားလေးက ovary နဲ့ရှင်းလိုက်ရင်အလယ်စင်တာလောက်မှာရှိတဲ့အတွက်အလယ်ကပန်းပွင့်လေးကတော့အလယ်တီမှပန်းပွင့် epigynous flower အဲ့တော့ပန်းပွင့်လေးမှာ position of floral leaf on the receptacle မှာအပိုင်းလေး3ပိုင်းခွဲတယ်ဒီပုံလေး3ပုံကိုကြည့်လိုက်မယ်ပုံလေး3ပုံပေးထားပြီးတော့အောက်မှာ caption လေးတွေတက်ခိုင်းမယ်ဆိုရင်အလဲစင်တာကပုံလေးကပုံတွေထည့်ရလို့အစီအစဉ်လိုက်ကြီးမှတ်မထားနဲ့အောင်အလဲစင်တာကပုံလေးဆိုလို့ရှိရင် receptacle လေးကထိတ်မှရောက်သွားတဲ့အတွက် epigynous flower ဖြစ်သွားပြီနေရာလေးရွေ့သွားတယ်နော်နေရာတွေကိုအသေးမမှတ်နဲ့ပုံသဏ္ဍာန်ကိုမှတ်မိအောင်မှတ်မယ်
perigynous ခွက်ပုံလေးဆို perigynous flower now ovary receptacle က ovary လေးရဲ့အောက်မှာဆိုရင် hypogynous flower ဆိုပြီးတော့အုပ်စုလေး၃စုခွဲမယ်အဲ့တော့တစုချင်းစီကိုအုပ်စုတစ်ခုချင်းစီကိုအနှစ်ချုပ်အနေနဲ့လေ့လာမယ်ဆိုလို့ရှိရင်တစ်ခုချင်းစီခွဲပြီးလေ့လာတိုင်းအပိုင်း6ပိုင်းလေ့လာရတယ် receptacle ကြောင်းလေ့လာရတယ် gynecian ကြောင်းလေ့လာရမယ် stamen petal separy ကြောင်းကိုလေ့လာမယ် position of ovary ကိုလေ့လာမယ် position of the rest of floral member position of the rest of floral member ဆိုတာ stamen တို့ petal တို့ sepal တို့ပါတဲ့အအုံတွေကိုပြောတာ ਨੇ အတူတူပဲเนาะအဲ့ဒီအကြောင်းကိုလည်းလေ့လာမယ် now for example တစ်ခုစီအုပ်စုတစ်ခုချင်းစီရဲ့ဥပမာလေးတွေကိုလေ့လာရမယ်အဲ့တော့ hypogynous အမျိုးအစားလေးမှာ receptacle ကဘယ်လိုအနေထားရှိလဲကြည့်ရအောင် hypogynous အမျိုးအစားမှာ receptacle လေးက more or less convex ovary ရဲ့အောက်လေးမှာအနည်းနဲ့အများခုံလေးရှိမယ် perigynous အမျိုးအစားမှာကြတော့ receptacle လေးက shallow or deep cup-like structure ခွက်ပုံသဏ္ဍာန်လေးရှိနေမယ်ခွက်ကလေးကတော့တိမ်ချင်တိမ်မယ်နက်ချင်နက်မယ်နောက် epigynous အမျိုးအစားမှာကြတော့ receptacle လေးက grow further upward အပေါ်ကိုဆက်ပြီးတော့ကြီးသွားမယ်အဲ့တော့တစ်ခုချင်းစီကိုမှတ်ပြီးတဲ့အခါမှာအနှစ်ချုပ်ကလေးမှတ်ရင် receptacle လေးက hypogynous flower ဆိုရင် more or less convex perigynous flower ဆိုရင် shallow or deep cup-like structure epigynous flower လေးဆိုလို့ရှိရင် grow further upwards အထက်ကိုဆက်ပြီးတော့ကြီးသွားတယ်အဲ့လိုကြီးုံနေမကဘူး completely enclose the ovary ကိုလုံးဝအလုံးပိတ်ပလိုက်တယ်အပေါ်ထိဖုံးသွားတယ်အဲဒါကြောင့် completely enclose the ovary ဒါလေးက receptacle အကြောင်းမှတ်တာ gynecian အကြောင်းမှတ်ရအောင် gynecian အကြောင်းမှတ်မယ်ဆိုလို့ရှိရင် hypogynous အမျိုးအစားမှာဆိုရင် gynecian လေးက at the apex of the receptacle ရဲ့ apex ထိပ်ဖျားမှာရှိတယ် perigynous ဆိုရင်ရောဘယ်လိုနေမလဲကြည့်လိုက်ရအောင် perigynous မှာじゃ gynecian လေးက in the center of the cap ခွက်ရဲ့အလဲပပိုးလေးမှာတွေ့ရမယ် epigynous မှာတော့သူက completely enclose the ovary ကလုံးဝအလုံးပိတ်သွားတဲ့အတွက် gynecian ကြီးနဲ့ receptacle ကြီးနဲ့က fuse with it အတူတကွပေါင်းဆက်သွားမယ်အဲ့တော့ဒီအပိုင်း၃ပိုင်းလေးမှာ gynecian အကြောင်းကိုလေ့လာမယ်ဆိုလို့ရှိရင် gynecian လေးက hypogynousမှာ at the apex of the receptacle perigynous ဆိုလို့ရှိရင် in the center of the cap epigynous ဆိုလို့ရှိရင် fuse with it ဆိုတာ ovary ကိုအစားသုံးတာ ovary နဲ့ပေါင်းဆက်သွားတယ် ovary ပါတဲ့တိုင်ကြီးက gynecian ပဲမို့လို့ gynecian အကြောင်းဒီ ovary နဲ့ဓာတ်ရိုက်ဆက်ဆက်နေတယ် now stamen petal separy အကြောင်းကိုကြည့်ရအောင် stamen တွေ petal တွေ sepal တွေက hypogynous အမျိုးအစားမှာဆိုလို့ရှိရင် on the side of receptacle ရဲ့ဘေး below the gynecian ရဲ့အောက် receptacle ရဲ့ဘေး gynecian ရဲ့အောက်မှာရှိတယ်အလဲတီမမှာကြတော့ on the rim or margin of the cap ခွက်ရဲ့နှက်ခမ်းသားမှာသွားရှိမယ် now epigynous အမျိုးအစားမှာကြတော့ top of the ovary ရဲ့ထိပ်မှာသွားရှိမယ်ပုံလေးဆွဲရင်းနဲ့မျက်စိထဲမှာလည်းမြင်သာအောင်ကြည့်မယ်ဒါက stamen petal separy ရဲ့ကိစ္စအဲ့ဒီကိစ္စလည်းပြီးရော position of the ovary တွေကြည့်ရအောင် ovary ရဲ့ဒီနေရာလေးက receptacle ရဲ့ hypogynous မှာ receptacle ရဲ့အထက်မှာရှိတဲ့အတွက် superior epigynous မှာကြတော့အလုံးပိတ်သွားတဲ့အတွက် receptacle ကအပေါ်ကိုရောက်သွားတဲ့အတွက် ovary ရဲ့ဒီနေရာက inferiorအဲ့တော့ hypogynous အမျိုးအစားနဲ့ epigynous အမျိုးအစားမှာ ovary ရဲ့ဒီနေရာနဲ့ rest of the floral members ကျန်နေတဲ့ပွင့်ရစ်3ရစ် stamen petal separy ပါတဲ့ပွင့်ရစ်3ရစ်အဲ့ဒီ3ရစ်ရဲ့ဒီနေရာနဲ့က hypo နဲ့ epi မှာဆန့်ကျင်ဘက်ဖြစ်တယ် hypogynous မှာ ovary က superior epi မှာ inferior hypogynous မှာဆိုလို့ရှိရင် rest of the floral member တွေက inferior epigynous မှာ superiorအဲ့တော့ peri လေးကြည့်အောင် peri လေးကတော့ခွက်ကလေးပုံစံအလဲမှာရှိတဲ့အတွက် ovary ရဲ့ဒီနေရာက half inferior အောက်ကိုတဝက်ရောက်နေမယ်တကယ်လို့ rest of the floral member တွေရဲ့ဒီနေရာဆိုရင်ဘယ်လိုဖြေမလဲ
rest of the floral member ဆိုတာကြံနေတဲ့ပွင့်ရစ်အမတိုင်းကလွဲလို့ကြံတဲ့3တိုင်လုံးကျန်တဲ့3တိုင်လုံးဆိုတာစီပဲတို့ပီတဲတို့စတေမန်တို့ပါတဲ့တိုင်တွေဖြစ်တဲ့အတွက်သူတို့ရဲ့တည်နေရာနဲ့အတူတူပဲအဲ့တော့သူတို့တည်နေရာက on the rim or margin of the cap တကယ်လို့များ position of the rest of the floral member နေရာလေးကိုရေးမယ်ဆိုရင်အတူတူပဲ on the rim or margin of the cap လို့ရေးရမယ်ကဲ example တွေမှတ်ကြစို့ hypogyne ရဲ့ example ကတော့ master မုံညင်းနဲ့ ash plant ခရမ်းပင်တို့ဖြစ်တယ် perry ရဲ့ example ကတော့ rose နဲ့ peach နှင်းစီနဲ့မတ်မွန်ဘွန်းတို့ဖြစ်ကြတယ် epigyne ရဲ့ example ကတော့ sunflower နေကြာပွင့်နဲ့ gava မလကာတို့ cucumber သခွားတို့ဖြစ်ကြတယ်အဲ့တော့ example လေးတွေကိုမလွဲအောင်မှတ်သားမယ်အဲ့တော့အပိုင်းလေး၃ပိုင်းကိုအနှစ်ချုပ်အနေနဲ့မှတ်ပြီးသွားပြီဆိုတော့ practice question လေးအနေနဲ့လေ့ကျင့်ကြည့်ဖို့ question လေးဖြည့်ကြည့်ထားရအောင် give a fully labeled diagram ဆိုလို့ရှိရင်အညွှန်းပြည့်စုံတဲ့ပုံဆွဲရမယ်ဘာတွေဆွဲရမှာလဲဆိုတော့ position of floral leaf on the receptacle ဆိုတော့အုပ်စု၃စုလုံးရဲ့ပုံကိုစနစ်တကျဆွဲရမယ်ပြီးရင် state the position of ovary in each type အုပ်စုတစ်ခုစီရဲ့ ovary ရဲ့ position ကိုဖော်ပြပါဆိုတော့ဒီဘက်ကဇယားလေးနဲ့မှတ်တဲ့ထဲက position of the ovary ဖြေလို့ရမယ် hypogyne ဆိုလို့ရှိရင် superior perigyne ဆို half inferior epigyne ဆို inferior ဆိုတဲ့အကြောင်းလေးဖြည့်ပေးရမယ်အဲ့ဒါလေးက10မှတ်တမ်းနောက်နံပါတ်2ကတော့ name ဆိုတော့နာမည်လေးတွေရေးပြရမယ် types of flowers ပန်းပွင့်အုပ်စုတွေ based on the position of floral leaf on the receptacle ကိုကြည့်ပြီးခွဲတဲ့အုပ်စုတွေကိုနာမည်ရေးရမယ် with respect to the ovary ကိုအရာခွဲထားတဲ့အုပ်စုလေးတွေနောက် explain စာတွေရှင်းပြရမယ် types of the flower in which each plant is include each plant ပါဝင်တဲ့အပင်အဲ့တော့ example လေးတွေပြန်စဉ်းစားရမယ် each plant ပါတဲ့အုပ်စုဆိုဘယ်အုပ်စုစာရေးရမှာလဲ master နဲ့ each plant မုံညင်းနဲ့ခရမ်းပင်ရဲ့ဥပမာပေးထားတဲ့အပင်အုပ်စုကအပွင့်အုပ်စုက hypogynous flower ဒါကြောင့် hypogyne အကြောင်းလေးကိုစာရှင်းပြရမယ်အဲ့လိုလေးတွေဒီမေးခွန်းလေးကိုလေ့ကျင့်ခန်းစာအုပ်ထဲမှာချပြီးတော့ဖြေထားမယ်နော်အခုလိုသင်ခန်းစာလေးကိုအဆုံးထိအားစိုက်ပါစိုက်လိုက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခက်အခဲအားလုံးကိုကျော်လွှားဖို့စွမ်းဆောင်နိုင်တဲ့သူတွေဖြစ်ကြပါစေနောက်သင်ခန်းစာလေးမှာပြန်ဆောင်ကြရအောင်နော်